မြန်မာနိုင်ငံဆိုင်ရာအထူးတန်တမန်အသစ်အဖြစ်စင်ကာပူလူမှုဗေဒပညာရှင်နိုလင်းဟေဆာကိုခန့်အပ်လိုက်တယ်လို့ကုလသမဂ္ဂအထွေထွေအသိအမှုချုပ်အန်တိုနီယိုဂရိုလက်စ်ကအော်တိုဗာလ၂၅ရက်နေ့ကကြေညာခဲ့တာနဲ့ပတ်သက်ပြီးချန်နယ်နျူးစ်အေရှားဝက်ဘ်ဆိုက်နဲ့ရေးသားဖော်ပြထားပါတယ်။သူတို့ရခိုင်တန်တမန်ဖြစ်တဲ့ဆွစ်ဇာလန်နိုင်ငံသူမစ္စစ်ခရစ်စတင်ရှာရနာပါဂနိုင်းနေရာတွင်
ပြည်ထောင်စုကျွမ်းကျင်ရေးအဖွဲ့ဝင်ဖြစ်တဲ့ဒေါက်တာဆင်ဝင်းကိုအစီအစဉ်ကိုတောင်းဆိုပြီးတော့ဆက်လက်ပြီးတော့ဆက်ဆံရမှာဖြစ်ပါတယ်။စီးပွားရေးနဲ့လူမျိုးရေးကော်မရှင်တာဝန်ယူခဲ့စဉ်ကသူ့ဆောင်ရွက်ချက်ဤဒစိတ်တစ်ပိုင်းအနေဖြင့်အရှိတောင်ရှာနိုင်ငံများအသင်း ကုလသမဂ်တာဝန်များတုံးနှစ်တာထမ်းဆောင်ခဲ့သူမစ္စစ်ဘာဂန်နာနဲ့ပြီးခဲ့တဲ့ဩဂတ်လကအာဆီယံတာဝန်အဖြစ်ခန့်အပ်ခံရသူဗျူနိုင်းဒုတိယနိုင်ငံသားရဲ့ဝန်ကြီးအာရီဝိုင်ယူဆွတ်တို့ဒီတာဝန်ဆုကျင်တွေ့ဆုံနိုင်ခဲ့ခြင်းမရှိပါဘူး။ယခုမြန်မာနိုင်ငံဆိုင်ရာကုလသမဂ်အထူးတန်တမန်အဖြစ်ခန့်အပ်ခံရသည့်အတွက်အထူးဝမ်းမြောက်ဂုဏ်ယူမိကြောင်းမစ္စစ်ဟေဆာကပြောကြားခဲ
Jai Hue Chen, Tassin, Alo, Amirigo, Natan, Mio Lemare, Mrs. Hazaga, Jacket, up your body.